ဒီဦးနောက်က အယံကိုမွေတဲ့ပါတယ်သူကကောင်လေးကိုစဉ်းစားစရာမလိုပဲဇက်ရုပ်တရုပ်လိုစာမေးပွဲဖြေနိုင်အောင်အစီအစဉ်ဆွဲပြီးဦးနောက်ကိုယ်တိုင်ကတော့ပန်းကြံနဲ့တွားပြီးပျော်ပါဖို့လိုလဲတယ်အစာတုန်းကတော့ကောင်လေးကအစာအနှင်းညံပါတယ်စာမေးပွဲဖြေဖို့ထွက်လိုက်တာနဲ့ဘာမှနားမလဲတော့ပါဘူးနောက်တစ်ခဏမှပဲဦးနောက်ကကောင်လေးကနေခုန်ထွက်လာတယ်ပတင်းပေါက်ကနေထွက်ပြေးဖို့လုပ်တုန်းမှပဲကောင်လေးလဲကျသွားတယ်အဲ့နောက်ဦးနောက်ကနှစ်ဦးနှစ်ဖက်အကျိုးရှိမဲ့အစီအစဉ်တစ်ခုကိုချလိုက်တယ်စာအုပ်တွေနဲ့လိုအပ်တဲ့ကိရိယာတွေအားလုံးကိုကောင်လေးရဲ့စိတ်ထဲပြီးကြနေအောင်ထည့်ပေးလိုက်တယ်ဦးနောက်စီစဉ်ထားတဲ့အတိုင်းပဲကောင်လေးကချက်ချင်းဆိုသလိုစာမေးပွဲဖြေတဲ့ဇက်ရုပ်တရုပ်ထွတ်သွားပါတော့တယ်ဦးနောက်ကတော့လွတ်လွတ်လပ်လပ်ထွက်သွားပါပြီပန်းကြံဘက်ကိုဦးတီသွားနေတုန်းမှာပဲအမျိုးမျိုးသောမေးခွန်းတွေကကောင်လေးရဲ့မျက်လုံးထဲမှာစတင်တော်လာပါတော့တယ်ဒီအချိန်မှာပဲဦးနောက်ကပန်းကြံထက်ကခုံတဲ့နေရာပေါ်မှာစပြီးခုံနေပါပြီပြီးတော့လျော့စီတယ်သူအေးရန်စီကျင်နေတဲ့လဲပတ်နေတဲ့လျော့စီစင်ကိုလည်းစီးပါတော့တယ်ဒါပေမဲ့အောက်ရောက်ချိန်မှာပဲသူ့ကောင်းတွေစပြီးလဲလာပါတယ်စာမေးပွဲခန်းထဲမှာတော့ကောင်လေးကတွတ်တွတ်လက်လက်ဖြေးဆိုနေတယ်ဦးနောက်ကတော့ကိုနှစ်ပိုင်းခွဲပြီးစီးစောစီးနေတယ်ပြီးတော့ခုံလိုက်ခဏနားလိုက်လုံနေတယ်အဲ့နောက်မြေခင်းပေါ်ထိုင်ပြီးပုံဆွဲတဲ့ဘောပင်အကြီးကြီးကိုထုတ်လိုက်ကကောင်လေးနဲ့စိတ်ချင်းချိတ်ပြီးပုံဆော့ဆွဲပါတော့တယ်ဦးနောက်ကမြေကြီးပေါ်မှာနေအဖွဲ့စီတစ်ခုလုံးပုံကိုဆွဲလိုက်တယ်ဂျိုတိုင်းစီကိုခီးထနေရတယ်လို့ခန်းစားနေရတယ်အတန်းထဲမှာကောင်လေးကမေးခွန်းကြီးဆက်တိုက်ဖြေနေတော့ရုတ်တရက်ထူးဆန်းတဲ့မေးခွန်းတစ်ခုကောင်လေးရှိမှပေါ်လာပါတယ်ဘဝရဲ့စစ်မှန်တဲ့အထိပဲကပါလေတဲ့ဒီမေးခွန်းကဘယ်စာအုပ်ထဲမှာမပါပါဘူးကောင်လေးရဲ့စိတ်ကရုတ်တရက်ရှုပ်ထွေးထွားပြီးအန်ဒီရဲ့ရှိတဲ့အကြက်ပြေးတန်မြည်လာပါတော့တယ်ဦးနောက်ကအတန်းထဲကလာတဲ့အကြက်ပြားလာကိုမြင်လိုက်တယ်သူချက်ချင်းပဲပစ္စည်းတွေအများကြီးတည်ပြီးကြံပြေးလာခဲ့တယ်ဦးနောက်ကမေးခွန်းကိုမြင်ပြီးကောင်လေးအထက်အဖြေတစ်ခုဖန်တီးပေးလိုက်တယ်အဖြေပေးပြီးတာနဲ့အပင်ထရက်ပြီးပြန်ပြောပါတော့တယ်